စစ်ပွဲတွေတိုက်ပွဲတွေဘုံကျဲထားမှုတဲ့နေရာတွေမှာအသုံးပြုပြီးပြင်မယ်မပေါက်ကွဲပဲကြံနေတဲ့လက်ပစ်ပုံဒုံးကျည်နဲ့ကြည်စံစတာတွေကိုမထိမကိုင်နေရမပြောင်းရွှေ့ကြပါနဲ့မင်္ဂလာပါရှင် People Spring ပြည်သက်တွေကိုပြောပြမယ်ဒီကနေ့နေ့လည်ခင်းအတွက်ပြည်ရင်းသတင်းကတော့မင်းတပ်မြို့နယ်မှာဆေးရုံဘုံကျဲခံရပြီးလူနာအနည်းဆုံး2ဦးသေဆုံးတဲ့သတင်းပါချင်းပြည်နယ်တောင်ပိုင်းမင်းတပ်မြို့နယ်တွေကပြည်သူစေရုံကိုစစ်ကောင်စီကမနေ့ကညအုပ်ပိုင်းမှာဘုံကျဲတိုက်ခိုက်ခဲ့ပါတယ်ဒီဖြစ်စဉ်မှာလူနာအနည်းဆုံး2ဦးသေဆုံးခဲ့ရတယ်လို့မင်းတပ်မြို့နယ်ချင်းကာကွယ်ရေးတပ် CDF ကအသိပေးပါတယ်မနေ့ညပိုင်း8နာရီလောက်ကမင်းတပ်မြို့နယ်တိုက်နယ်နှစ်မှာရှိတဲ့ဓမ္မသူစေရုံကိုစစ်ကောင်စီလက်ထက်ကဂျက်တိုက်လေယာဉ်နဲ့ဘုံကျဲတိုက်ခိုက်ခဲ့တာပါအဲ့ဒီတိုက်ခိုက်မှုကြောင့်ဆေးရုံတစ်ခုလုံးနေပါမီးလောင်ကျွမ်းခဲ့တယ်လို့စေကုသနေတဲ့အရက်သားလူနာအများအပြားထိခိုက်ဒဏ်ရာရခဲ့ပြီးတော့အနည်းဆုံး2ဦးသေဆုံးခဲ့ရပါတယ်။ထိခိုက်သေဆုံးမှုအသေးစိတ်ကိုတော့မသိရသေးဘူးလို့ CDF မင်းတပ်ကဆိုထားပါတယ်။အခုလိုတိုက်ခိုက်ကြရမှုမကြုံရခင်ရက်ပိုင်းလို့ April 21ရက်ကပဲမင်းတပ်မြို့နယ်ကပြည်သူတွေလေကြောင်းအထူးသတိပြုကြဖို့မင်းတပ် CDF ကသတိပေးချက်ထုတ်ပြန်ထားပါသေးတယ်။မကွေးတိုင်းနဲ့ချင်းပြည်နယ်အစပ်မှာရှိတဲ့မင်းတပ်မြို့နယ်ဟာစစ်ကောင်စီလက်ထက်ပြင်းထန်တိုက်ခိုက်မှုကိုမကြာခဏဆိုသလိုခံရပြီးအရက်သားပြည်သူအများအပြားထိခိုက်သေးဆုံးမှုတွေရှိနေပါတယ်။မင်းတပ် CDF ရဲ့စည်ရဲအရအခုနှစ် January February March 3လတာကာလတွင်းမှာမင်းတပ်မြို့နယ်ကိုစစ်ကောင်စီကလေကြောင်းတိုက်ခိုက်မှု25ချိန်ပြုလုပ်ခဲ့ပါတယ်။အဲ့ဒီတိုက်ခိုက်မှုတွေအတွက်အရက်သား2ဦးနဲ့ CDF တပ်ဖွဲ့ဝင်2ဦးသေဆုံးပြီးအရက်သား11ဦးနဲ့ CDF တပ်ဖွဲ့ဝင်2ဦးဒဏ်ရာရခဲ့တယ်လို့ CDF မင်းတပ်ကဖော်ပြတာပါ။ဒါအပြင်လူတို့ရဲ့နေအိမ်39လုံးလည်းထိခိုက်ပျက်စီးခဲ့ရတယ်လို့သိရပါတယ်ရှင်။စစ်ပွဲတွေတိုက်ပွဲတွေဘုံကျဲထားမှုတဲ့နေရာတွေမှာအသုံးပြုပြီးပြင်မယ်။မပေါက်ကွဲပဲကြံနေတဲ့လက်ပစ်ပုံဒုံးကျည်နဲ့ကြည်စံစတာတွေကိုမထိမကိုင်နေရမပြောင်းရွှေ့ကြပါနဲ့။